အားလုံးပဲမင်္ဂလာပါကွန်မြူလော့ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့အားလုံးကိုကျွန်တော်ဒီ share